မြန်မာနိုင်ငံနေရာနှံ့ကရေဘေးသင့်ပြည်သူတွေကိုလှူဒါန်းနိုင်မှုအတွက်အနုပညာရှင်ပေါင်းစုံရမုံငွေဘောလုံးပြိုင်ပွဲကိုမန္တလေးမြို့မန္တလာသီရိဘောလုံးကွင်းမှာကျင်းပခဲ့ပါတယ်။ဒီအကြောင်းကိုတော့ MCN သတင်းထောက်တန်းထေးအောင်ကအခုလိုပဲသတင်းပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံနေရာနှံ့ကရေဘေးသင့်ပြည်သူတွေကိုလှူဒါန်းနိုင်ဖို့အတွက်အနုပညာရှင်ပေါင်းစုံဖိတ်ခေါ်ဘောလုံးပြိုင်ပွဲကိုမန္တလေးမြို့ကမန္တလာသီရိဘောလုံးကွင်းမှာဩဂုတ်လ၁ရက်နေ့နဲ့၂ရက်နေ့ကကျင်းပခဲ့ပါတယ်။ဒီပြိုင်ပွဲကိုမြန်မာမီဒီယာ7ကနေဦးဆောင်ကျင်းပပေးခဲ့တာဖြစ်ပြီးရုပ်ရှင်ဂီတာလူရှင်တော်နဲ့မော်ရယ်စတဲ့အတင်းလေးတင်ကပက်လေကစားခဲ့တာဖြစ်ပါတယ်မန္တလေးမှာပေါ့နော်တနေ့နှစ်တရက်နှစ်ရက်နေဒီမန္တလာသီရိကစားကွင်းကြီးမှာကျွန်တော်တို့ရုပ်ရှင်ရယ်ဂီတာရယ်မော်ရယ်ရယ်လူရှင်တော်အသင်းရယ်လေးတင်ပေါ့ပက်လေခံကြတယ်နေ့ရက်နေ့ညမှာကျွန်တော်တို့ဒိုင်းမွန်ပလာဇာအတော်ဆုံးခတ်မှာကျွန်တော်တို့ကော်ဖီဝဲလုပ်မယ်ဒီကတော့အဲ့ရေဘေးအတွက်လုပ်တာပါပဲဒီဖိတ်ခေါ်ပြိုင်ပွဲကနေရရှိလာတဲ့ကိုယ်ဝန်ကြီးတွေကိုရေဘေးသင့်ပြည်သူတွေကိုလှူဒါန်းသွားမှာပါ။ဒါအပြင်ဩဂုတ်လ၂ရက်နေ့ညပိုင်းမှာလည်းမန္တလေးမြို့ဒိုင်းမွန်ပလာဇာမှာဘောလုံးကစားခဲ့တဲ့အနုပညာရှင်တွေကရေဘေးသင့်ပြည်သူတွေကိုလှူဒါန်းဖို့အတွက်တီးဆိုကပြပျော်ပြခဲ့ကြပါဗျ။ဒီဆံပုံငွေပွဲဆိုတဲ့စိတ်ကူးလေးကိုကျွန်တော်ခေါ်ရတာပါ။အဲ့ဒါတနေ့တလောက်ကိုငွေလူမျိုးပါဝင်ဖြစ်စီးပေးရတာဟာရောက်ပြီးပြီပါလား။ဒီရက်ဆက်ပြီးတော့ရှင်းစပ်ပြီးပလိုက်တိုင်းကျွန်တော်အများကြီးဆက်သွယ်လို့ရှိပါတယ်။အနုပညာနဲ့ပတ်သက်ပြီးတော့ပလိုက်တဲ့လက္ခဏာတွေကျွန်တော်တို့အများကြီးကိုဘာသာပြန်ကြည့်ပါလေလူတို့ကဥပဒေကိုမနိုင်ရင်ဟိုကွာတော့ဒီလိုမျိုးရိုးကြီးနေချင်းပါတော့ဒီလိုမျိုးဒီတော့ဒီမြန်ဆန်ကြီးကတန်းနေဒီလိုမျိုးရံပုံတွေရှာရဲရှာရဲအနေနဲ့တော့ဒီလိုပေါ့ပြည့်ပြည့်ပြည့်ညောင်းလေဘာသာဟိုကွာဘာသာမလုပ်ရဘူးပြီးခဲ့တဲ့ဇူလိုင်လအကုန်နဲ့ဩဂုတ်လဇန်နဝါရီလမှာမုတ်တုံမိုးနဲ့ကိုမန်ဆိုင်ကလုံးမုန်တိုင်းအချိန်ကြောင့်မြန်မာနိုင်ငံနေရာအနှံ့အပြားမှာရေလွှမ်းမှုတွေဖြစ်ပေါ်ခဲ့တာဖြစ်ပါတယ်ခင်ဗျာ